ဒီနေ့ကစီပြန်ကြလားမိတ်ကလေးထိုင်တနေကုန်မုံမုံလေးနဲ့လှနေခြင်းနဲ့ဟုတ်တနခါနဲ့ဆေးဘက်ဝင်ပန်းအစီအနှစ်များပါဝင်လို့အစီပြန်ဆွံ့ကြွေးပြီးမုံမုံညံ့ညံ့လေးလှနေခြင်းနဲ့မာဆူရီတနခါပေါ်ဒရီမက်မာရှင်မာဆူ